ဒီနေ့စနစ်1 grade 10 grade 10 chemistry chapter 2 section 2.3 element compound and mixture ဆိုတဲ့သင်ခန်းစာကိုသင်ပြပေးပါမယ်အဲ့တော့ element compound mixture ကိုမသိခင်မှာအရင်ဆုံးmatter ဆိုတာကလေးတွေသင်ယူပြီးသားဖြစ်ပါတယ်ကလေးတို့မင်းတို့သိတဲ့ matter မှာ solid liquid gas ရှိတယ်ဆိုတော့ state 3မျိုးရှိတယ်ဒီ state 3မျိုးဒီဘာတွေနဲ့ဖွဲ့စည်းထားလဲပြောတော့ရှိရင် atom တွေနဲ့ဖွဲ့စည်းထားတယ် okay အဲ့ဒီ atom တွေကပဲဒီမှာဘာတွေပြောဆိုတော့ element compound mixture တွေဆိုပြီးတော့သူတွေအသေးစိတ်ပြန်ပြီးတော့ခွဲထုတ်ခွဲထုတ်တဲ့သင်ခန်းစာကိုဒီမှာသင်ကြမှာဖြစ်တယ်ကဲဆိုတော့အရင်ဆုံး all symbols of atom can be divided into two categories matter တွေအကုန်လုံးကိုရှိသမျှ matter ကမ္ဘာမှာတွေ့ရတဲ့ solid liquid gas အကုန်လုံးကိုသူအမျိုးအစားခွဲကြည့်လိုက်ရင်နှစ်မျိုးပဲတွေ့ပါတယ် pure substance and mixture တန်းစင်တော့ substance အရာဝတ္ထုနဲ့ mixture အရောအနှောဆိုတော့သူနှစ်မျိုးပဲတွေ့ရအပြင်မှာ pure substance ဆိုတာဘာလဲ a pure substance is a form of matter that always had a definite and constant composition pure substance ဆိုတာ matter တစ်ခုပဲ always had definite composition တိကျတဲ့အချိုးတွေရှိနေမယ် constant ပါဝင်ဖက်တွေကလည်းတိကျနေမယ် pure substance are classified as either element or compound pure substance တွေက element တစ်ခုချင်းလည်းဖြစ်နိုင်တယ် compound တစ်ခုချင်းလည်းဖြစ်နိုင်တယ်ဆိုပြီးတော့ပြောခဲ့အဲ့တော့ဟောဒီမှာ pure substance မှာ element တွေလည်းဖြစ်နိုင်တယ် compound တွေလည်းဖြစ်ဒါပေမဲ့သူတို့တွေမှာပါဝင်တဲ့ဟာတွေဒီ definite တိကျ composition တိကျတဲ့အချိုးတွေနဲ့ပဲဖြစ်ရမှာအဲ့တော့ element မှာပြန်ခွဲထုတ်လိုက်ခါကျဘာပြန်တွေ့လဲဆိုတော့ atom နဲ့ molecule နဲ့ပြန်တွေ့တယ် compound ကိုခွဲထုတ်တဲ့ခါကျရင် molecular နဲ့ ion ဆိုပြီးတော့တို့တွေပြန်လဲတွေ့ရှိခဲ့အဲ့တော့ဒါဒီအကုန်လုံးဒီ pure substance ကိုတွားပြီးတော့ဖြစ်စေတဲ့အကြောင်းအရာလေးတွေပါဒီဟာတွေကိုဘယ်သူရှာဖွေခဲ့လဲဆိုတော့ at the beginning of 19th century 19ရာစုတုန်းက John Dalton ဆိုတဲ့ဦးလေးကြီးက Purpose the theory of matter theory တစ်ခုအတွက်ထုတ်ခဲ့တယ် that all matter was composed of atoms matter တိုင်း all matter တိုင်းဒီ composed of atom တွေနဲ့ဖွဲ့စည်းထားပါတယ် Fun where invisible today the atom is still considered to the basic unit of any element ယနေ့အချိန်ထိတို့တွေထည့်သွင်းနေစဉ်းစားနေတော့မှာပဲတဲ့ atom က basic unit အဖြစ်ဘယ်သူရဲ့ basic unit ဖြစ် any element တစ်ခုစီရဲ့ unit အဖြစ် atom ကိုထည့်သွင်းစဉ်းစားနေကြတော့အသုံးပြုနေကြတော့မှာပဲ and atom made combine chemically to form molecule အဲ့ဒီ atom တွေကတော့ combine chemically ဓာတုနည်းရပေါင်းစပ်သွားလို့ရှိရင်တော့ to form molecule တွေဖြစ်သွားတယ်အတန်တွေပေါင်းသွားရင် molecule လေးတွေဖြစ်သွားတယ် the molecule began the smallest unit for any substance ဒီ molecule လေးတွေကနေတော့စပြီးတော့တို့တွေစဉ်းစားတယ်ဘာဖြစ်စဉ်းစားလဲဆိုရင် smallest unit အသေးငယ်ဆုံးအစိတ်ပိုင်းဖြစ်နေဘာအတွက်လဲဆိုတော့ any substance အရာဝတ္ထုတွေအတွက် that purpose the property of that substance အဲ့ဒီအရာဝတ္ထုတွေရဲ့ဂုဏ်သက်တည်တွေအတွက်တို့တွေစပြီးတော့ molecule ကို basic unit smallest unit အသေးဆုံးအစိတ်ပိုင်းဖြစ်နေယူဆ modern experimental evidence ခေတ်ပေါ်စမ်းသပ်မှုတွေကလည်းဒီအချက်ကိုထောက်ခံပါတယ်တဲ့ that show that atoms are divisible to create either lighter or heavier atom အတန်တွေကိုသူတို့ခွဲခြားကြည့်တဲ့အခါကျတော့ပေါ့ပါတော့အတန်နဲ့လေးလံတော့အတန်ဖြစ်တာမြင်ရတယ်လို့သူကပြောပါတယ်ဆိုတော့ဒီစာပုဒ်တစ်ပုဒ်လုံးကိုပြန်ချုပ်မယ်ဆိုလို့ရှိရင်အရာဝတ္ထုတွေအကုန်လုံးကိုအတန်တွေနဲ့ဖွဲ့စည်းထားတယ်အဲ့ဒီအတန်တွေအချင်းချင်းပေါင်းလိုက်လို့ရှိရင် molecule တွေဖြစ်လာဆိုတော့နည်းနည်းလေးတစ်ဆင့်တက်လာတယ် substance တွေရဲ့အခြေခံအကျဆုံးအရာဒီဘာလဲလို့ပြောလို့ရှိရင် molecule ဒီ molecule ကဘာနဲ့ဖွဲ့ထားလဲပြောရင် atom နဲ့ဖွဲ့ထားတယ်ဒီလိုမျိုးပြန်ပြီးတော့ချိတ်ဆက်ပြီးတော့ပြောချင်တာပါဒီစာပါတစ်ပိုက်ကဟုတ်ပြီဒါဆိုရင်တို့ရှေ့ဆက်ပြီးတော့ element ဆိုတာဘာလဲတော့ကြည့်အောင်
element are system element တွေကအရာဝတ္ထုတွေပါပဲ consist of one type of atom atom တစ်မျိုးတည်းတာစုစည်းထားတဲ့အရာတွေကို element လို့ခေါ်ပါတယ် example carbon element carbon ဆိုတဲ့ element တစ်ခုတည်း is made up of carbon atom carbon atom တွေနဲ့ပဲပြုလုပ်ထားပါတယ် atom are the smallest particles into which an element can be divided atom တွေကအငယ်ဆုံးအစိတ်ပိုင်းဖြစ်နေ element တွေကိုပိုင်းခြားကြည့်လိုက်လို့ရှိရင်တွေ့ရမှာဖြစ်ပါတယ်ဒီလိုပိုင်းခြားတဲ့ကောင်ကသတိထားရမယ်ကာဗွန်အတန်ကိုတို့တွေအစိတ်ပိုင်းပိုင်းလိုက်ဘာပဲsorry ကာဗွန် element တွေကိုအစိတ်ပိုင်းဖြစ်နေပိုင်းလိုက်ဘာပဲရမယ်ကာဗွန်အတန်လေးတွေပဲရလိမ့်မယ်နောက်ဆုံးအဲ့ဒီအတန်ကြီးလုံးဝဖြိုခွဲလို့မရတော့တဲ့အခြေအနေမှာကာဗွန်အတန်တစ်ခုတည်းပဲကျန်ဟုတ်မနော် okay ဆက်သွားမယ် there are 92 known elements which neutrally တဘာဝမှာတော့ element ပေါင်း62မျိုးကိုတွေ့ရှိခဲ့ပါတယ် either in the free or combined state သူတို့တွေဒီလွတ်လပ်တန်းရက်တည်နေတဲ့အရာမျိုးလည်းရှိနိုင်တယ် combined state ပေါင်းစပ်ပြီးတော့ရှိနေတဲ့ element တွေလည်းဖြစ်နိုင်ပါတယ်ဆိုပြီးတော့ပြောခဲ့တယ်အဲ့ဒီ element တွေကတော့ state 3မျိုးမှာပြန်ပေါ်လာခဲ့တယ် solid state မှာလည်းရှိတယ် liquid state မှာလည်းရှိတယ် gaseous state မှာလည်းရှိတယ် solid state မှာဘယ်သူတွေပါလဲ some elements are solid such as copper iron zinc silver gold carbon phosphorus ဆိုပြီးတော့မင်းတို့သိတဲ့ကြေးတွေတန်တွေတွတ်တွေငွေတွေရွှေတွေဒါတွေဒီ solid state မှာရှိတဲ့ element တွေ some element are liquid အချို့သော element တွေကအရည်အနေနဲ့တည်ရှိပါတယ် they are mercury or bromine mercury တွေ bromine တွေကအရည်အနေနဲ့တည်ရှိနေပါတယ် some elements are gases အချို့သော element တွေက gases ဘာမှတွေလဲဆိုရင် oxygen nitrogen hydrogen and chlorine ဒါကြောင့်မို့လေထုထဲမှာရှိတဲ့လေထဲမှာဘာတွေပါတယ်လဲလို့ပြော oxygen တွေ nitrogen တွေ hydrogen တွေပါတယ်ဆိုတော့သူတို့တွေဘာလို့မပေါင်းသွားဘူးလားမပေါင်းဘဲနဲ့တီးတန့်အဖြစ်တည်ရှိနေကြတာအောက်ဆီဂျင်ဆိုရင်လည်းအောက်ဆီဂျင်တီးတန့်ရှိနေတယ်နိုက်ထရိုဂျင်ဆိုနိုက်ထရိုဂျင်တီးတန့်အတူတူနေပြီမဲ့ပေါင်းဆက်ပြီးတော့နေထိုင်ခြင်းမရှိဘူးခေတ်စကားအရပြောရင်မတူကွဲပြားပြီမဲ့အတူတကွရှင်တွဲနေထိုင်နေကြတာပဲပေါ့ကွာဒါစီ gaseous state ဆိုတော့ဒီဓာတ်တွေလည်း element တွေပဲဆိုရင် element 62မျိုးရှိမယ်သူတို့တွေကfree ဖြစ်ရင်ဖြစ်မယ် combine ဖြစ်ရင်လည်းဖြစ်မယ် solid liquid gas တွေထဲမှာ element တွေရှိတယ် okay ဆက်ပြီး the system like this which cannot be broken down into a simpler system by chemical means are called element cannot be broken down ထပ်ပြီးတော့ဖြိုခွဲလို့မရတော့ဘူး similar system သူတို့နဲ့တူညီတဲ့ဆင်တူတဲ့အရာဝတ္ထုတွေကိုထပ်ပြီးတော့ဖြိုခွဲလို့မရတော့ by chemical means ဓာတုဗေဒနည်းအရထပ်ပြီးတော့ခွဲခြားလို့မရတော့တဲ့ဟာတွေကို are called element လို့ခေါ်ပါတယ်တဲ့ on a basis of their property သူတို့ရဲ့ဂုဏ်သတ္တိတွေကိုအခြေခံမဲ့ element may be classified into two groups အဲ့ဒီ element ရဲ့ဂုဏ်သတ္တိတွေအခြေခံပြီးတော့တို့တွေအုပ်စုဖွဲ့လိုက်တဲ့အခါမှာအုပ်စုနှစ်ခုထွက်လာပါတယ်အဲ့ဒါကတော့ metal and non metal ပါ metal ဆိုတာသတ္တု non metal ကသတ္တုမဟုတ်တော့ဆိုပြီးတော့အုပ်စုနှစ်မျိုးထွက်လာဘာကိုကြည့်ပြီးခွဲခြားလဲ their properties သူတို့ရဲ့ဂုဏ်သတ္တိတွေကြည့်ပြီးတော့ခွဲခြားတယ်ဘယ်လိုဂုဏ်သတ္တိတွေလဲ metal show metallic luster metal တွေကသတ္တုကြောင့်ထားအကြောင်းလက်ဖြစ်နေတာလေရွှေကြည့်လိုက်လက်နေတယ် steel တွေကြည့်လိုက်လက်နေတယ်ဒါကိုပြောတာ non metal do not show metallic luster non metal မှာတော့အဲ့လိုသတ္တုကြောင့်ထားခြင်းမရှိဘူးလက်ပြောင်းလက်ခြင်းမရှိဘူး metal has high density metal တွေမှာ density မြင့်တယ် non metal has low density non metal တွေမှာ density နှိမ့်တယ် density ကတိတ်တယ်စဒါကြောင့်ရွှေတစ်ချက်သားဆိုရင်မင်းတို့ဘယ်လောက်ရနည်းလေးပဲမြင်ရမယ်ဟုတ်မနော်မီးသွေးတစ်ချက်သားဆိုရင်တော့များလိမ့်ရွှေတပိတ်တာမီးသွေးတပိတ်တာအလေးချိန်ချင်း density တိတ်တဲ့စချင်းမတူလို့ကြောင့်ရလာတဲ့ပမာဏချင်းလည်းတူချင်မှတူမယ်အဲ့ဒါဒီ metal non metal ကိုခွဲခြားတဲ့အချက်
most of the metals are malleable and ductile metal အများစုသည်အပြားခတ်နိုင်တယ်ထုရိုက်တာခတ်နိုင်တယ်ဒါကြောင့်ပပဲပူတွေမှာတို့တွေဓာတ်တွေလောက်တယ်တန်တွေကိုအပူပေးလိုက်တယ်အပူပေးထုရိုက်တယ်ပြီးနန်းဆွဲတယ်နန်းကျိုးတွေဆွဲတယ်နန်း metal usually brittle နန်း metal ကတော့အမြဲတမ်းပဲကျွတ်ဆက်တယ်ကြည်သွားတယ်မီးသွေးတွေထုလိုက်ကြည်ထောကြောက်ခဲတွေထုလိုက်ကြည်ထောအဲ့ဒါတွေပါတယ်နန်း metal ဖြစ်လို့ metals are good conductor of heat and electricity metal တွေကလျှက်စစ်နဲ့အပူတွေကိုကောင်းမွန်စွာစီးကူးစေတယ် most or non-metals are poor conductor of heat and electricity အများစု non-metal အများစု most of လို့ပြောတယ်အများစုအားလုံးမဟုတ်ဘူး most of non-metal အများစုက heat နဲ့ electricity တွေစီးကူးမှုကိုပူအားနည်းပါတယ်တဲ့ဒါကြောင့်မို့လို့တို့တွေရဲ့လျှက်စစ်မီးကျိုးနဲ့ဘာတုံးတာလဲကော့ပါကြေးကျိုးတုံးတာတယ်ကြေးဒီ metal ပဲကြောင့်လျှက်စစ်စီးတာအပူစီးကူးတာမြင်ကဲဒါကတော့ metal lester ဒီမှာ non metal မှာမပြဘူးအယောင်မုံမွဲဖြစ်နေမယ်ဒီမှာအယောင်လက်လက်လေးဖြစ်နေမယ်ဒါဆိုရင် metal နဲ့ပတ်သက်လို့သိရမှာချက်ဒီ metal မှာ2မျိုးရှိတယ်sorry element မှာ2မျိုးရှိတယ် metal နဲ့ non metal ထပ်ပြီးတော့ခွဲစိတ်လို့မရတာက element ဟုတ်ပြီ compound တွားအောင်A compound or some elements are joined together in small group. Compound atom for some element. အချို့သော element တွေအတန်တွေက join together အတူတကွပေါင်းစည်းရနေကြပါတယ် in small group တေးငယ်တဲ့အုပ်စုလေးဖြစ်ပေါင်းစည်းနေကြ This small group of atoms are molecules. အဲ့ဒီလို small group တေးလေးအုပ်စုတွေအတန်အုပ်စုငယ်လေးတွေကိုသူကဘာလို့ခေါ်လဲဆိုရင် molecule လို့ခေါ်ပါတယ် molecule exists in element as well as compound molecule တွေက element တစ်ခုနဲ့နေနိုင်တယ်သူ as well as အဲ့ဒီလိုပဲ compound အဖြစ်နဲ့တည်ရှိနေဒါဆိုရင် molecule တွေကိုသူက element လို့ပုံသဏ္ဍာန်မှတ်လို့ရလာပြောရင်မရဘူးသူတို့ဒီ molecule element ဖြစ်လဲရှိနိုင်တယ် molecular compound ဖြစ်လဲရှိဒါကြောင့်မို့တခြားစာအုပ်တွေမှာတော့ molecular element နဲ့ molecular compound လို့ခွဲပြီးတော့ပြောကြတယ်ဒီမှာလည်းထည့်ပြောလာပြီ a molecule of an element ရဲ့ molecule ကို molecular element လို့ခေါ်တယ် consists of one atom or same kind အဲ့ဒါအဓိကချက်ပဲတူညီတဲ့အတန်အမျိုးအစားတွေပေါင်းထားတဲ့ဟာကို molecule of element ဆိုရင် molecular element လို့ခေါ်တယ်A molecule of compound, molecular compound consists more than one kind for atom. Atom တစ်မျိုးထပ်ပိုပြီးတော့ပါဝင်သော compound တွေကိုတော့ molecular compound လို့ခေါ်တယ်။ဆိုရင် molecular element, molecular compound. အဲ့တော့ machine လေးရင်ထပ်ပြောမယ်။ molecular element ဆိုအမျိုးတူတွေပေါင်းထားတဲ့ဟာကိုပြောတာ molecular compound ဆိုတာကတော့မျိုးမတူတဲ့အတန်တွေကိုပေါင်းထားတာ။ဒါကြောင့်မို့ the atoms of different element in the molecule or compound are compound in the definite ratio different element မတူညီတဲ့ element တွေမှာရှိနေတဲ့အတန်တွေ in the molecule for a compound ဖြစ်နေပေါင်းစည်းထားလို့ရှိရင်ဘယ်လိုပေါင်းသလဲဆိုတော့ compound in a definite ratio တိကျတဲ့အချိုးနဲ့ပေါင်းထားတယ်ဒါဒီcompound ရဲ့အဓိကအချက်လုံးဝမေ့လို့မရဘာကြောင့်လဲအနောက်မှာမေ့ချလာအောင်ပါဆိုရင်အလွယ်မှတ်မယ်ဆိုရင် compound တွေမှာ molecule တွေဘယ်လိုပါလဲ element တွေဘယ်လိုပါသလဲဆိုရင် compound တွေထဲမှာ molecule တွေ atom တွေဒီ definite ratio တိကျတဲ့အချိုးနဲ့ပဲပေါင်းစပ်ထားကြတယ်အောက်မှာ example လာပြီMost substance on earth occur as compound ကမ္ဘာမြေပေါ်မှာရှိနေတဲ့ substance အများစုဒီ compound အဖြစ်နဲ့သူတွေ occur တွေ့ရပါတယ် example carbon dioxide water marble ဆိုတာထုံးကျောက်ကိုပြောတာ glucose ဆိုတာတို့တောင်းနေတဲ့ glucose တွေတခြားဓာတ်ရှိတဲ့ဟာတွေ ethanol ဆိုတာအရက်ပြန်အခု
COVID-19 မှာသုံးနေတဲ့အရက်ပြန်တွေပြီးရင်အမိုနီယာဆိုတာအပင်မျိုးစာတွေထုတ်တဲ့နေရာမှာသုံးနေတဲ့ဟာတွေအဲ့ဒါတွေဒီတဘာဝအတိုင်းရှိတယ်တနည်းအားဖြင့်ပြောရင်အမိုနီယာတွေဘာလဲပြောတော့နွားချေမှာပါတယ်နွားချေနံ့လို့ပြောတယ်အဲ့ဒါတွေဒီအမိုနီယာတွေ although there is only small number for atom there are millions of compounds there are only small number of element တွေရတော့ small number အရေးအတွက်နည်းပြီမယ် there are millions of compound ထဲမှာတော့ million အများကြီးပဲရှိတယ်တန်ပေါင်းများစွာရှိဆိုလိုချင်တာဒီ element ထဲမှာတော့ small number အတန်တွေကနည်းနည်းပဲပါပြီမယ် compound တွေထဲမှာကြတော့အတန်တွေကအများကြီးပါတယ်ဒါကိုပြောတာformula and type of some compound are described ဆိုတာဥမာပြထားတဲ့ပုံလေးတွေနဲ့သူတို့ရဲ့ compound လေးကိုသူဆက်ကြည့်အောင်ဒီမှာ hydrogen compound nitrogen compound oxygen chlorine fluorine bromine iodine ဟုတ်ပါနော် The compound can be classified in various ways compound တွေကိုမျိုးစားခွဲတဲ့နည်းစနစ်ကတော့အများကြီးရှိပါတယ်တဲ့They can also be classified based on the combination of the number of atoms or the number of different elements. ဆိုတော့မြင်နေကြတွေ့နေကြအများစုကဘယ်လိုပဲဆုံးဖြတ်လဲဆိုလို့ရှိရင်တဲ့ classify based on အခြေခံတယ်ဘာကိုအခြေခံလဲဆိုရင် the combination of the number of atoms ပေါင်းစပ်တဲ့အတန်တွေရဲ့အရေးအတွက်ကိုအခြေခံတယ်သို့မဟုတ် the number of different elementsမတူညီသော element အရေးအတွက်ကိုအခြေခံပြီးတော့ compound တွေကို classify အမျိုးအစားခွဲပြားကြပါတယ်ဥပမာ hydrogen molecule hydrogen ဆိုတဲ့ molecule တစ်ခုဒီ is formed by two atoms of hydrogen atom နှစ်ခုပေါင်းပြီးဖြစ်ပေါ်လာတဲ့ molecule ဖြစ်တယ်ဒါကြောင့်မို့ so it is a diatomic molecule atomic အတန်နှလုံးပါတယ် di ဆိုတာနှလုံးအတန်နှလုံးပါတော့ molecule လို့ခေါ်တယ် diatomic molecule အမျိုးအစားတူတဲ့အတန်နှစ်ခုပါတယ်ဒီမှာ hydrogen အတန်တစ်ခု hydrogen အတန်တစ်ခု hydrogen အတန်နှစ်ခုပေါင်းလိုက်တော့ hydrogen molecule ဖြစ်သွားတယ် nitrogen နဲ့ထို့တူပဲ nitrogen အတန်တစ်ခုဒီမှာအတန်တစ်ခုပေါင်းလိုက်တော့ nitrogen ဆိုတဲ့ molecule ဖြစ်သွားတယ်ဒါဆိုရင်တူညီသောအတန်နှစ်ခုပေါင်းထားတဲ့ဟာကို diatomic molecule လို့ခေါ်တယ်ဆိုရင်ဒီမှာမင်းတို့မြင်ရတဲ့ example လေးတွေ hydrogen nitrogen oxygen chlorine fluorine bromine iodine ဆိုရင်အတန်နှစ်ခုပဲပါဒါဆိုရင်ဘာ molecule လဲ diatomic molecule water is formed by combining two different elements H and O ရေဒီဖြစ်ပေါ်လာပါတယ်တဲ့ combine ပေါင်းစပ်ခြင်းအရာ two different elements H and O H နဲ့ H element ရဲ့ O element ရဲ့မတူညီတဲ့ element ကိုပေါင်းစပ်ခြင်းကြောင့်ရေဖြစ်ပေါ်လာတယ်ဟုတ်မလားမတူညီတဲ့ element ဖြစ်သွားပြီနော် two different elements so it is a triatomic molecule ၎င်းကို triatomic molecule လို့ခေါ်တယ်။ဘာကြောင့် tri လို့ပြောကြလဲ။ atomic ကတော့ atom tri ဆိုတာ3လုံး atom 3လုံးပါတယ် molecule ဟောဒီမှာကြည့်မယ် oxygen တစ်ခု hydrogen က2ခုပေါင်းလိုက်တော့3ခုအဲ့ဒီ oxygen တစ်လုံး hydrogen 2လုံးနဲ့ molecule ဒီရေရဲ့ moleculeဒါကြောင့်မို့သူ့ကို triatomic အတန်3လုံးပါကြောင့် triatomic molecule လို့ခေါ်တယ်ပြီးရင် binary compound လို့လည်းပြောတယ် binary compound ဆိုတာဘာလဲပြောတော့ element မျိုးစားကိုပြောတာ element မတူတဲ့ element 2မျိုးပေါင်းစပ်ရကြောင်း binary compound လို့ပြောတယ် binary compound triatomic molecule ရှင်းမလားအခေါ်အဝေါ်လေးသတိထားမယ်compound အနေနဲ့ပြောရင် binary compound ဘာကြောင့်လဲမတူတဲ့ element အမျိုးအစား2မျိုးဖြစ်တဲ့ကြောင့် bi
molecule အနေနဲ့ပြောရင် tri atomic molecule ဘာကြောင့် tri သုံးလုံးရှိတယ်ဘယ်သူတွေလဲ atom သုံးလုံးပေါင်းထားတော့ကြောင့် tri atomic molecule element အမျိုးအစား2မျိုးပေါင်းတဲ့ကြောင့် binary compound ဒီတိုင်းပဲ carbon dioxide မှာလည်း combination of two different element carbon and oxygen နဲ့ oxygen နဲ့ပေါင်းထားတယ်ဒါကြောင့်မို့သူလဲ tri atomic molecule ကာဗွန်တစ်လုံး အောက်ဆီဂျင်က2လုံးအဲ့တော့အမျိုးအစားအပြင်ကာဗွန်နဲ့အောက်ဆီဂျင်ဆိုတဲ့ element 2မျိုးပဲပေါင်းထားတဲ့ကြောင့် binary compound ဒီနားလေးမှာတခုစီထားမယ် compound နာမည်လေးတွေရှုပ်တတ်တယ်သိချသဘောပေါက်အောင်အာရုံစိုက်ဖို့တော့လိုလိမ့်မယ်ဒါဆိုရင်နောက်တစ်ခု test ကြည့်အောင် in ammonium there are more than 3 atoms from 2 different elements အတန်နေနဲ့ကတော့3မျိုးပါမယ် 2 different element အမျိုးအစားကတော့2မျိုးပဲပါမယ်အတန်ကတော့3ခုပါမယ် element ကတော့2မျိုးပါဒါကြောင့်မို့လို့2ခုတက်ကြော်လာပြီး3ခု4ခု5ခုဆိုရင်ဘာတွေပြောလဲဆိုရင်ပေါ်လီလို့သုံးတယ်ပေါ်လီဆိုတာများစွာတော့ဒါဆိုရင် a polyatomic molecule ဆိုတော့အတန်များစွာပါတော့ molecule လို့တို့ပြောလိုက်တယ်ဘာကြောင့်လဲ more than 3 atom အတန်တွေ3လုံးထက်ပိုပြီးတော့ပါတယ်ဒါပေမဲ့ element အမျိုးအစားကတော့2မျိုးပဲပါတော့ကြောင့်သူ့ကိုဘာခေါ်လဲပြောတော့ binary compound လို့ပဲခေါ်တယ်ထိုနည်း၎င်းပဲ ethanol there are more than 3 atoms from 3 different elements အတန်တွေကတော့3လုံးထက်ကိုပိုပါလိမ့်မယ်ဒါဆိုရင်ဘာ molecule polyatomic molecule ဟုတ်ပြီသတိထားမယ် element 3 different element C ရဲ့ H ရဲ့ O ရဲ့ပါတယ်3 different မတူညီတဲ့ element 3မျိုးပါကြသူ့တော့ဘာခေါ်လဲဆိုတော့ ternary compound လို့ခေါ်တယ်မတူတဲ့ element 2မျိုးဆိုလို့ရှိရင် binary compound 3မျိုးဆိုရင် ternary compound အတန်ကတော့များစွာပါလိမ့်မယ်2မျိုးပါလို့ရှိရင် diatomic အတန်3လုံးပါရင် triatomic အတန်3လုံးထက်ကိုပိုလာပြီးဆိုလို့ရှိရင်တော့ polyatomic ကဲဒီမှာတို့ကြည့်ရအောင်ဒီမှာ NH3 ဒီမှာ N ဒီမှာ H အဖြူအောင်လေးက H3 လို့ NH3 ဒီမှာ ethanol C ဒီအမဲလုံးလေးက C အဖြူလုံးလေးက O အဲ့တော့သူတွေချိတ်ဆက်တာ C ရဲ့ O ရဲ့ချိတ်ဆက်တာတဲ့အဲ့တော့အတန်ပေါင်းများစွာပါလာပြီဒါကြောင့်မို့သူ့ကို polyatomic လို့ခေါ်တယ်ဟုတ်မလားCHO ဒီမှာ H အမဲရောင်က C အဖြူရောင်က H အနီရောင်က O အဲ့တော့ CHO တွေတွဲလာပြီဆိုတော့ခါကျတော့ဘာဖြစ်လာလဲဆိုရင်အမျိုးအစား3မျိုးဖြစ်လာတယ် ternary compound molecule အနေနဲ့ပြောရင် polyatomic molecule compound အနေနဲ့ပြောရင် ternary compound ရေကရောဒီမှာရေမှာကတော့2မျိုးပဲပါတော့ binary compound အတန်အနေနဲ့တော့ဘယ်နှမျိုးပါလဲ3မျိုးပါတော့ triatomic molecule လို့ခေါ်တယ်ဒါဆိုရင် molecule နဲ့ compound ခွဲခြားသိဖို့လိုတယ်အဲ့တော့ပစ္စည်းတစ်မျိုးတည်းမှာပဲ molecule အနေနဲ့ပြောရင်နာမည်တစ်မျိုး compound အနေနဲ့ပြောရင်နာမည်တစ်မျိုးဒါလေးကိုသဘောပေါက်ဖို့လိုပါမယ်The most obvious difference is that an element cannot be broken down into other systems by chemical means. Element တွေက cannot be broken down ထပ်ပြီးတော့ဖြိုခွဲလို့မရတော့ဘူး other system အခြားသောအရာဝတ္ထုဖြင့်ဖြိုခွဲလို့မရဘူး by chemical means ဓာတုနည်းနဲ့ဓာတုဗေဒနည်းစနစ်နဲ့ element တွေကိုအခြားသောဆက်ဆံဖြစ်နေဖြိုခွဲလို့မရတော့ဘူးတနည်းအားဖြင့်ပြောရင်ဂုဏ်သက်တည်ပဲအခြားသောဆက်ဆံဖြစ်ဖြိုခွဲလို့မရတော့တဲ့အရာကိုဘာလို့ခေါ်လဲပြောရင် element လို့ခေါ်တယ်
A compound can be broken down into other systems by chemically. အခြားသော system အဖြစ်နဲ့ဓာတုဗေဒနည်းစနစ်သုံးပြီးတော့ဖြိုခွဲလို့ရသေးတယ်ဆိုရင်အဲ့ဒီကောင်ကြီးပါတယ်ပြောရင် compound နဲ့ molecule နဲ့မတူဘူးကဲဒါဆိုရင်ဒီမှာကြည့်အောင် H2O တို့ဖြိုခွဲလိုက်မယ်ဆိုလို့ရှိရင် H နဲ့ O နဲ့ဆိုပြီးတော့အခြားသောအရာဝတ္ထုနှစ်ခုထွက်လာဟုတ်မလားဒါဆိုရင်သူဒီပါတယ် compound ဟုတ်ပြီအဲ့ဟိုက်ဒရိုဂျင်အတန်ကိုခွဲတယ်ဟိုအရှိမတော်ကပြောခဲ့တယ်ဟိုက်ဒရိုဂျင်အတန်ကိုခွဲထုတ်လိုက်လို့ရှိရင်ဟိုက်ဒရိုဂျင်ပဲပြန်ထွက်အခြားသော substance မထွက်ဘူးဒါဆိုရင်သူကပါလေ element နဲ့ compound နဲ့အဲ့ဒါလေးကိုသတိထားရအောင်ကဲဒီစရာလေးကတော့ရှင်းပါတယ် element တွေဆိုတာဒီမှာအယောင်နဲ့တစ်မျိုးတွေပဲရှိတယ်ဒါဒီ atomic ဒါဒီ molecule သူတို့နှစ်ခုစလုံးဒီ element ကတစ်လုံးချင်းရက်တည်တယ် molecule ကတော့နှလုံးသို့မဟုတ်သုံးလုံးဖြစ်နေရက်တည်ဟုတ်ပြီဒီမှာ mixture ဒါတော့မတင်ရသေးဘူး mixture ကတော့ရောနှောထားတာဘယ်သူတွေရောနှောထားလဲအတန်တွေကိုရောနှောထားတယ် molecule တွေကိုရောနှောထားတယ် molecular element တွေ molecular compound တွေကိုရောနှောထားတယ်ဒီမှာတော့ compound molecule တွေကို compound လို့လည်းခေါ်တယ် compound တွေကို molecule လို့လည်းခေါ်တယ်ဒါပေမဲ့အမြဲတမ်းလားမဟုတ်ပါဘူးကဲဒါဆိုရင်တို့ပြန်ချုပ်လို့ရပြီ pure system ထဲမှာ element တွေရော compound တွေရောပါနိုင်တယ်ပါတဲ့ element တွေအမျိုးအစားတူတဲ့အတန်တွေနဲ့ဖွဲ့စည်းထားတဲ့ဟာတွေဖြစ်နေမယ်သို့မဟုတ်အမျိုးအစားတူတဲ့ molecular တွေနဲ့ဖွဲ့စည်းထားတဲ့ဟာတွေဖြစ်နေမယ်ဒီလိုပဲ compound ကလည်း molecular compound တွေဖြစ်နေမယ် molecular ion တွေလည်းတူညီတဲ့ ion တွေဖြစ်နေမယ် ion တွေပေါင်းထားတယ်ဒီမှာဆိုရင် Na ion နဲ့ Cl ion ပေါင်းတော့ NaCl ဆိုတဲ့ molecule တစ်ခုရှိဒါဆိုရင်ဒီ ion တွေပေါင်းထားတာဟာ ion တွေပေါင်းလိုက်လို့ရှိရင် molecule ဖြစ်လာမယ် molecule တနည်းအားဖြင့်ပြောရင် compound ဖြစ်လာမယ်အဲ့ဒီ compound အမျိုးအစားတူတာတစုတည်းစုထားတဲ့ဟာတွေဆိုရင်ပါတယ်ဆိုရင် pure system လို့ခေါ် NaCl ဆိုရင် NaCl ကြီးပဲစုထားတာအဲ့ဒါပါလဲစာ pure system ဒီမှာရေ compound ဖြစ်ပဲရေကြီးပဲစုထားတဲ့ pure system oxygen ဆိုတော့နှလုံးသူက diatomic molecule oxygen အတန်နှလုံးပါတော့လဲသူဒီလဲပါတယ်ပြောတော့ molecular ပဲဒါပေမဲ့သူကတီးခြားရှိတဲ့ကြောင့်ဘယ်သူမှမရောတာဘူးအမျိုးအစားတူတဲ့အတွက်ကြောင့်သူကိုတော့ element လို့ခေါ်တယ် pure system ဒီမှာ Ne ကတော့သူတစ်လုံးစီပဲအတန်နေဆိုရင် element pure system ဒါဆိုရင် pure system နဲ့ပတ်သက်ပြီးတော့ element compound element မှာ atomic နဲ့ molecule ရှိမယ် compound မှာတော့ molecule တွေရှိလိမ့်မယ်အဲ့တော့ ion ကတော့သူသင်ခန်းစာထဲမှာထည့်ပြီးတော့မပြောထားဘူးဒီမှာ molecular element နဲ့ molecular compound နဲ့အဲ့တော့ဘာကွာတယ်လဲအမျိုးအစားအတူတွေပဲပေါင်းထားရင် molecular element အမျိုးအစားမတူတဲ့ဟာတွေပေါင်းထားလို့ရှိရင်တော့ molecular compound အော်ဒီမှာဆိုရင် sulfur 1 2 3 4 5 6 8လုံးမှာပေါင်းထားတယ် sulfur အတန်8လုံးနဲ့ပေါင်းထားတဲ့ element တစ်ခုရှိတယ်အဲ့တော့အလုံးရည်အတွက်များလာတဲ့အတွက်ကြောင့်သူဒီများတာပဲအမျိုးအစားတော့တစ်မျိုးတည်းဆိုတော့သူ့ကိုဘာလို့ခေါ်လဲဆိုရင် element လို့ပဲခေါ်တယ်ဒီမှာခုနကပြောခဲ့တဲ့ပုံလေးနဲ့စာရီအဲ့တော့ hydrogen နဲ့ oxygen formula က H2O triatomic molecule binary compound တဘာဝမှာတွေ့ရတယ် carbon dioxide နဲ့ carbon နဲ့ oxygen carbon dioxide triatomic molecule binary compound တဘာဝမှာတွေ့ရတယ် nitrogen နဲ့ hydrogen အမျိုးအစားမတူဘူး NH3 polyatomic molecule binary compound man made လူတွေပြုလုပ်ထားတဲ့ဟာဒီမှာ ethanol ကလည်းလူတွေပြုလုပ်ထားတဲ့ဟာခဲ့ CH3 C2H3OH
ဒါဒီ formula ဆက်ထဲမှာပါတယ်ဒါဆိုလို့ရှိရင် element နဲ့ compound ကိုနားလည်မယ်ထင်ပါတယ်ဒီနားမှာပဲခဏရေးကြရအောင်